ရုရှားအနေနဲ့ယူကရိန်းမှာနေတိုးရဲ့ရန်လိုမှုကိုထောက်ခံနေတဲ့နိုင်ငံတွေကိုနျူကလ িয়ার လက်နက်တွေအသုံးပြုဖြေရှင်းလိုတဲ့သဘောတရားကိုရှင်းရှင်းလင်းလင်းပြသတင်တယ်လို့ရုရှားရဲ့ဩဇာကြီးမှတဲ့နိုင်ငံခြားရေးမူဝါဒဆိုင်ရာသဘောထားတင်မှသူစာဂျီကရာကာနော့ဖ်ကပြောကြားခဲ့တယ်လို့ရိုက်တာကဖော်ပြခဲ့ပါတယ်ရုရှားသမ္မတပူတင်အနေနဲ့အနောက်နိုင်ငံတွေပေါ်ထရှိတဲ့နျူကလ িয়ার ရည်တည်ချက်ကိုပုံမအမှန်ပြီးသွားတဲ့အခြေအနေမျိုးဖန်ပြီးတင်ကြောင်းလဲဝိုင်းနိုင်ငံရဲ့တိတ်ပံပညာရှင်ကရာနာကော့ဖ်ကကွန်မဆက်သတင်းစာနဲ့ပြုလုပ်တဲ့အင်တာဗျူးတစ်ခုမှာပြောကြားခဲ့ပါတယ်ရုရှားအနေနဲ့အလုံးစုံနျူကလ িয়ার စစ်ပွဲကိုဆင်နွှဲစရာမလိုပဲနေတိုးအဖွဲ့ဝင်တနိုင်ငံကိုအကန့်အသတ်ရှိတဲ့နျူကလ িয়ার တိုက်ခိုက်မှုပြုလုပ်နိုင်တယ်လို့သူကထောက်ပြပါတယ်အဲ့ဒီအပြင်အမေရိကန်ဟာသူ့ရဲ့မဟာမိတ်တွေကိုနျူကလ িয়ার ထိရိုက်နဲ့အကာအကွယ်ပေးမယ်လို့ကတိပြုထားတာဟာလိမ့်ညာနေတာဖြစ်တယ်လို့ကာဂါနော့ဖ်ကပြောပါရယ်ရုရှားရဲ့နျူကလ িয়ার လမ်းစဉ်မှာအဓိကရည်မှန်းချက်ဟာရုရှားအနေနဲ့နျူကလ িয়ার လက်နက်တွေကိုအသုံးပြုဖို့အဆင့်အစ်ဖြစ်နေတဲ့အချက်ကိုလက်ရှိရန်သူတွေနဲ့အနာဂတ်ရန်သူတွေသိရှိစေဖို့လှုံ့ဆော်တင်ကြောင်းသူကပြောပါရယ်ယူကရိန်းတပ်ဖွဲ့တွေကရုရှားရဲ့ Kars ဒေသကိုဝင်ရောက်တိုက်ခိုက်ခဲ့ပြီးနယ်မြေအချို့ကိုသိမ်းပိုက်ထားကရုရှားတပ်ဖွဲ့တွေကယူကရိန်းတပ်ဖွဲ့တွေကိုနိုင်ငံအတွင်းကမောင်းထုတ်ဖို့တိုက်ခိုက်နေချိန်မှာကာဂါနော့ဖ်ရဲ့မတ်ချက်စကားတွေထွက်ပေါ်လာတာဖြစ်ပါတယ်။အခုချိန်ကကျွန်တော်တို့နယ်နိမိတ်ကိုတိုက်ခိုက်နေတဲ့ဘလို့တိုက်ခိုက်မှုကိုမစိုးတုတ်ပြန်ဖို့ကျွန်တော်တို့မှာအခွင့်အရေးရှိတယ်ဆိုတာကြေညာရမယ့်အချိန်ဖြစ်ပါတယ်လို့ကာဂါနော့ဖ်ကပြောကြားခဲ့ပါတယ်။သူရဲ့ပြောကြားချက်တွေထွက်ပေါ်လာခဲ့တဲ့နောက်အနောက်နိုင်ငံတွေမှာလုံခြုံရေးကြွတ်ကျင်သူတွေဟာရုရှားရဲ့နိုင်ငံသားကြီးကာကွယ်ရေးနဲ့နျူကလ িয়ার မူဝါဒတွေကိုအနီးကပ်ဆောင်ကြည့်ခဲ့ကြပါတယ်။လွန်ခဲ့တဲ့တနေ့ကျော်ကတည်းကကာဂါနော့ဖ်ကရုရှားရဲ့နျူကလ িয়ার လမ်းစဉ်ကိုအပြောင်းလဲတွေပြုလုပ်ဖို့တိုက်တွန်းခဲ့တဲ့ဝိုင်းရင်းနိုင်ငံကြီးတမတူဖြစ်ပြီးအခုချိန်မှာထပ်မံတိုက်တွန်းခဲ့တာဖြစ်ပါတယ်။